design လေးတွေကိုဖန်တီးခြင်းနဲ့ဆိုရင်အလွယ်ကူဆုံးနဲ့အမြန်ဆုံးနည်းလမ်းလေးတစ်ခုကိုပြပေးမယ်အရင်ဆုံးကကြတော့ကိုကဘယ်လို design ကိုပဲဆွဲ layer တွေကိုအသစ်ခေါ်ပေးရမယ် site တွေကိုချိုးတက်ရမှာဖြစ်တယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာဒီဟာလေးဆွဲဖို့အတွက် site ချိုးရမယ်ပေါ့နော် site ချိုးတဲ့သင်ခန်းစာတွေကတော့စာအုပ်ထဲမှာလည်းအများကြီးပြထားရှိသလိုအခုလိုမျိုး file နေနဲ့လည်းအများကြီးတင်ထားပါတယ် site ချိုးမယ်ပြီးရင်ကိုလိုချင်တဲ့အရာကိုကဘယ်အယောင်လေးလိုချင်တာလဲဥပမာအပြာဘက်ကိုသွားချင်တာလားဒါဆိုရင်ကိုကအဲ့လိုအယောင်လေးကိုဆက်မယ်ဟုတ်ပြီဒီမှာကိုလိုချင်တဲ့အယောင်လေးထည့်လိုက်ထည့်ပြီးပြီဆိုတာနဲ့မလုပ်ရမလဲနောက်ထပ် layer အသစ်ထပ်ခေါ်ပြရမှာဖြစ်တယ်เนาะအခြေခံတွေကတော့အရှိက file တွေမှာအများကြီးတင်ထားပေးရရှိပါတယ်အခုကတော့ pan tool လေးကိုသုံးမယ် layer အသစ်ခေါ်ထားတယ်ပြီးသွားပြီဆိုရင်အကွေ့အဝိုက်တစ်ခါလေးဆွဲဖို့အတွက်တစ်ချက်ကလစ်ပြီးတော့ mouse ကိုဖိတွန်းပြီးတော့ကိုလိုချင်တဲ့အကွေ့ကိုက်ရအောင်တစ်ခါတည်းဆွဲသွားတာဖြစ်ပါတယ်ဟုတ်ပြီဆွဲသွားပြီဆိုရင်ဘာလုပ်ရမလဲ control နဲ့ enter နဲ့ခောက်မယ်ခောက်ပြီးတော့အယောင်ထည့်မယ်အယောင်နေဆက်တဲ့အခါမှာကိုက2ယောင်ဆက်ချင်တယ်ဆိုရင်ဒီမှာ2ယောင်ဆက် gradient 2ကိုယူပြီးရင်ဒီပေါ်မှာ2ယောင်ဆက်တဲ့နေရာကိုကလစ်လိုက်ကလစ်ပြီးတော့ဒီနေရာမှာကိုလိုချင်တဲ့အယောင်ဆက်ပဲပေါ့နော်ဒီအယောင်လေးရယ်ပြီးတော့ကြတော့ဒီနားမှာလည်းအဲ့လိုမျိုးပဲဒီအယောင်လေးနဲ့ရှင်းတဲ့ဘက်ကိုသွားမယ်ပြီးတော့ okay လုပ်ပြီး mouse လေးနဲ့ဖိဆွဲလိုက်ဒီလိုဆက်ရမယ်ဆက်ပြီးသွားပြီဆိုရင် control J လုပ်မှာ control J လုပ်ပြီးတော့ control T လုပ်မယ်ဘာရှင်းကအမြင့်သုံးနေရဖြစ်တဲ့အတွက် shift key ကိုနှိပ်ပြီးတော့ဒီလိုလေးချုပ်လိုက်မယ်ချုပ်ပြီးသွားပြီဆိုရင်ဒီနှစ်ခုကိုပေါ်လာအောင်လို့ဘယ်လိုလုပ်မလဲဒါဆိုရင်ဒီနှစ်ခုပေါ်သွားအောင်လို့ဒီ FH ဆိုတဲ့နေရာလေးမှာ drop shadow လေးလုပ်လိုက်ပါ drop shadow ရဲ့ setting ကဒီဘက်မှာပြထားပေးပါတယ်ဒီတိုင်းချိန်ပြီးတော့ okay လုပ်လိုက်ဒီမှာ drop shadow လေးဒီလိုထပ်သွားဒါဆိုဒီ design လေးရသွားပြီစာရိုက်မယ်ဆိုလို့ရှိရင်ဘာလို့သွားမလဲ type 2ကိုသွားမယ်เนาะ type 2 touch 2ဒါလေးကိုသွားမယ်သွားပြီးတော့ကိုအသုံးပြုခြင်းနဲ့စာကိုရိုက်ရပါမယ်အခုလိုမျိုးပညာဒါန file တွေအများကြီးမျှဝေပေးနေတာရှိပါတယ်ဝေါ်တဲ့ဝင်ရောက်ကြည့်ရှုပေးဖို့ဖိတ်ခေါ်ပါတယ်စာအုပ်လေးနဲ့လေ့လာခြင်းနဲ့ဆိုလို့ရှိရင်လည်းစာအုပ်လေးမှာယူလေ့လာဖို့အတွက် highlight လို့ရတယ်เนาะဟုတ်ပြီအယောင်ဒီနေရာမှာထည့်မယ်အယောင်ထည့်မယ်ပြီးရင် control T လုပ်မယ် shift key ကိုနှိပ်ပြီးတော့ဒီလိုသွားရမယ်ဒါ Photoshop CC 2022ကိုသုံးပြနေတာဖြစ်ပါတယ်အနာခောက်မယ်ဟုတ်ပြီပြီးသွားပြီဆိုရင်ကိုလိုချင်တဲ့စာလေးတွေကိုအဲ့လိုတစ်ခုချင်းစီရိုက်သွားရတာဖြစ်ပါတယ်အရန်ကိုလွယ်ပါတယ်ပန်တူးအကြောင်းကိုကိုကတေချာလေ့လာခြင်းနဲ့ဆိုရင်အရှိမတေချာအသေးစိတ်တင်ထားပြီးရ file လေးရှိတာဖြစ်တဲ့အတွက်ဝင်ရောက်ကြည့်ရှုပေးပါအကယ်၍ကိုကပန်ကိုအဲ့လိုမနိုင်ဘူးဆိုလို့ရှိရင်လေယာအသစ်ခေါ်ပြီးတော့ဘယ်လိုသွားရမလဲဆိုတော့တစ်ချက်နှစ်ချက်သုံးချက်လေးချက်ပြီးပိတ်လိုက်ပြီးတဲ့အခါမှာ add anchor point ကိုသွားပြီးတော့တစ်ချက်နှိပ်ပြီးအလဲကနေဒီလိုဖိတွန်းရမယ်ပြီးရင်ဒီညောင်တစ်ချက်နှိပ်အောက်ဘက်ကိုဖိဆွဲပြီးဒီညောင်တစ်ချက်နှိပ်အပေါ်ဘက်ကိုဖိတွန်းဆိုပြီးတော့အဲ့လိုနီးနဲ့အကွေ့ white ကိုဖန်တီးရတာဖြစ်ပါတယ် selection ဝင်နေဆိုတော့ control enter ခောက်ပြီးတော့အရောင်ထည့်ရတာဖြစ်တယ်ဟုတ်ပြီသင်ခန်းစာတွေနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့တင်သွားပေးမှာဖြစ်တဲ့အတွက်ဝင်ရောက်ကြည့်ရှုပေးပါနော်အားလုံးပဲစီပြီးကြပါစေ